အခုတင်ဆက်ပေးမယ့်သတင်းကတော့ပြည်ဆွေးချိန်35မိနစ်လျှော့ချနိုင်တဲ့အဲကိုပါရန်ကုန်မြို့ပတ်ရထားစတင်ပြည်ဆွေးတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပုံမှန်ရထားတွေထက်ပြည်ဆွေးချိန်35မိနစ်အထိလျှော့ချနိုင်ပြီးအဲကိုပါဝင်တဲ့ရန်ကုန်မြို့ပတ်ရထားကိုစက်တင်ဘာလ29ရက်နေ့ကစတင်ပြီးပြည်ဆွေးခဲ့ပါတယ်။အဆိုပါရထားမှာမြို့ပတ်ရထားဆိုင်10ဆိုင်ပါဝင်ပြီး2011ခုနှစ်မှာဂျပန်နိုင်ငံကနေတတွဲကိုဂျပန်ယန် 8.6 တန်ပေးဝယ်ထားခဲ့တာဖြစ်တယ်လို့ရထားပို့ဆောင်ရေးဝန်ကြီးဌာနမှအထွေထွေမန်နေဂျာဦးမြင့်ဝေကဆိုပါတယ်။ဒီလိုမျိုးအဲကွန်တက်ဆင်ထားတဲ့မြို့ပတ်ရထားပြည့်စွဲရခြင်းဟာရန်ကုန်မြို့ရဲ့ရင်ကျောကြက်တဲမှုကိုဖြေလျှော့နိုင်မှုအတွက်ရထားတွေရဲ့ဝန်ဆောင်မှုကိုတိုးမြင့်လိုက်တာဖြစ်တယ်လို့သိရပါတယ်။ဒီလိုဝန်ဆောင်မှုကိုတိုးမြင့်မှုရှိပေမဲ့လည်းဖြည့်ဆည်းပေးနိုင်တဲ့ပမာဏကတော့ရာခိုင်နှုန်းအနည်းငယ်သာရှိနေသေးတဲ့အတွက်ရန်ကုန်မြို့ရဲ့ရထားစနစ်ကိုဂျပန်နဲ့ပူးပေါင်းပြီးအစိမ့်လိုက်လှုံ့ဆော်သွားမယ်လို့မြမမီရထားအထွေထွေမန်နေဂျာဦးကျော်ကျော်မျိုးကပြောကြားခဲ့ပါတယ်။ခရီးသည်ဝန်ဆောင်ကားတွေအနေနဲ့တဦးကိုကြက်400နှုန်းသတ်မှတ်ပြီးနိုင်ငံသားတဦးကိုတော့$1,000စီကောက်ခံသွားမှာဖြစ်ပါတယ်။လာဘေးစီးနေလို့သူတွေအတွက်လဲဈေးနှုန်းတွေကိုတတ်မှတ်ပြီးပါကအစီအစဉ်ဆောင်ရွက်ပေးတော့မှာဖြစ်တယ်လို့သိရပါတယ်။ဟုတ်လားရထားကနေပြီးတော့အချို့နေရာတွေမှာဟိုအုတ်နံလေးတွေလုတ်ထားတယ်။အုတ်နံကိုဖြူရဲဖြစ်တယ်။အဲ့ဒါကို၄-၅ထောင်တားတယ်။ဘာလို့လဲဆိုတော့အပြတ်မှိုက်ပစ်ဖို့။အဲ့ဒီကနေကြော်ချလိုက်တဲ့အမိုက်တွေအဲ့လမ်းကြောင်းပေါ်မှာမြင်မကောင်းရှုမကောင်းဖြစ်တယ်။အဲ့တော့ကိုကဒီရထားကြီးကိုဘလောက်ပဲအစဉ်တန်းရှိရှိလုတ်ထားဟုတ်လား။စီးရတဲ့လူမှဒီမြင်ကွင်းတွေကစိတ်မသက်မသာနောက်တခါအခုကတော့အဲကောင်ရထားဆိုတော့သူကအလုံးပိတ်ထားတော့အနံ့တဲ့မသိတာဘူးပေါ့။ပမာန်ရိုးရထားတွေကြတော့အဲ့ဒီမှာဟလာအပေါက်ခွန်စီရတဲ့ရထားမျိုးတော့အနံ့တဲ့ကဆက်ပြီးတော့မကောင်းဘူး။ဒါလေးတွေလည်းပဲပြောလို့ရှိရင်တော့ရထားတစ်ခုတည်းလုံနိုင်တဲ့အခြေအနေမရှိဘူး။ဒီနေ့အဲ့ဒီတန်ရှင်းရေးအတွက်ဘူတာရဝင်းမပါဘူး။ကျန်တဲ့လမ်းပိုင်းတွေပေါ်မှာတန်ရှင်းလုပ်ဖို့ကတလောက်ဘူးလား40တိကျ။တလောက်30 30နဲ့ကတော့ contract ပေးထားအဲ့ဒီလူတွေလည်းပဲဟာ40နဲ့တောင်အလုပ်လုပ်ကိုလည်းကိုတို့ဒါကြီးကြပ်မှာပေါ့တို့တော့လည်းပဲအဲ့ဒီ30နဲ့လုပ်ပေးထားလည်းပဲလူတွေကစီကမ်းမရှိဘူး၈သိန်းနောက်ကဖြစ်နေမှာဆိုရင်ဒီအနေထားတွေကရှိအောင်ပါပဲအဲ့ဒါတွေကိုကတော့ရက်ကွက်အသီးသီးဟာအခုဒီမှာရှိတဲ့သတင်းဌာနတွေကရိုက်ကူးဟာထုတ်လွှင့်လိုက်တဲ့အယုတ်ဒီအတန်နေနောက်တခါစာမျက်နှာဘဝဓာတ်ပုံတွေဓာတ်တွေကိုမြင်သွားပြီးတော့အဲ့ဒီပုဂ္ဂိုလ်တွေကလည်းပဲကိုမျိုးကိုရွာตาရရေးအတွက်ဆောင်ထင်းစေခြင်းနဲ့စေတနာဆန္ဒပေါ့ဟိုဘက်ဆိုလို့ရှိရင်ဒါပြီးခဲ့တဲ့ဘက်ကကူရထားအစမ်းစီးကြီးတော့ရက်စိတ်ကုန်ဘူးတာထင်တယ်အဲ့ဒီအနားမှာအခုလက်တွေ့ပါတယ်ဈေးလေးတစ်ခုရှိတယ်အဲ့ဒီဈေးမှာဘယ်လောက်တိအောင်ချင်းနေဆိုလဲဆိုရင်ရထားလမ်းတန်လမ်းတစ်ခုကြားထဲမှာပဲသားငါးတွေဟဲ့လားငါးတွေဆိုတော့ဒီလိုခုံနေတာအဲ့ဒါတွေကိုခင်းပြီးတော့ဈေးရောင်းတယ်ကိုရထားလာတဲ့အခါမှာအသာလေးပဲလူတွေကခါလေးကော့ပြီးတော့ရှော့ပြီးလိုက်ပြီးဒီပုံမှာလူတွေပြန်နေတယ်အန်ဒီရဲဟလာဒီမတော်ဆဖြစ်မှုအန်ဒီရဲဒီလည်းရှိတယ်အဲ့ဒီကစွန့်ပြစ်လိုက်တဲ့အညစ်အကြေးတွေကလည်းထိမ့်မဲ့သိမ့်မဲ့လူဟလာမနိုင်တော့ဖြစ်တယ်အခုတော့ကြောအန်ဒီရဲဆဲဥစ္စာမှလည်းပဲအခုပြီးခဲ့တဲ့ဘတ်ထဲမှာပြီးခဲ့တဲ့လာထဲမှာဒါယထာကြောင့်စာနယ်ဇင်းတွေမှာလည်းပါပါတယ်ဟလာလူတွေတေးတာပြတ်တာတိုက်တာဒါမျိုးတွေဖြစ်တဲ့ကိစ္စတွေရှိဒီပိုင်းမှာလည်းပဲစောစောပြောတယ်ယထာဟုမထီမဲ့မြင်လောက်ကြတဲ့လူတွေရဲ့အပြစ်က99ရာခိုင်နှုန်းပါပါတယ်ယထာဆိုတာဒီကတော့ကားလို့မဟုတ်ဘူးလေသူလိုချင်တယ်လို့ကြွေးပြီးမောင်းလို့ရတာမဟုတ်ဒီလမ်းပေါ်ပဲပြေးရသူလုံနေတာအချိန်ကိုနှေးချင်းမြန်ချင်းဒါပဲလုပ်လို့ရအဲ့တော့တလမ်းနဲ့မောင်းတဲ့အပေါ်မှာအတိုက်ခံရတာတော့ယထာမှာတောင်းမရှိဘူးလို့တောင်းပြောလို့ရပါလူတွေဟာတိတ်ပြီးတော့ဟလာဟိုအန်ရယ်ကိုလည်းမကြောက်ဘူးကိုထင်ရကိုလုံနေကြတဲ့နေသားမျိုးတွေတော်တော်များများမှာတွေ့ရတယ်အဆိုပါအဲကုန်ပါဝင်တဲ့ရန်ကုန်မြို့ပတ်ရထားကိုလူစီးနှုန်းများပြတဲ့ဘူရာဂိတ်စနက်ဂိတ်မှသာရင်နာတော့မှာဖြစ်ပြီးတနည်းကို၈ခေါင်နှုန်းနဲ့ပြေးဆွဲသွားမှာဖြစ်ပါတယ်။ရန်ကုန်ဘူရာကြီးကနေတဆင့်ဖျားလန်ကြည်မြနိုင်ကမာရွတ်တမိုင်းအင်းစိန်ဒညင်ကုန်မင်္ဂလာရုံပျောစိတ်ကုန်တရားကလေးကံဘတ်မလော့ကုန်းနဲ့ပဇွန်နာဘူရာတို့မှရန်နာတော့မှာဖြစ်ပါတယ်။အဲ့ဒီရထားတွေဟာမနက်၆နာရီခွဲမှစပြီးအင်းစိန်ဘူရာရန်ကုန်ဘူရာကြီးကနေမြို့ပတ်ကမင်္ဂလာရုံဘူရာမင်္ဂလာရုံဘူရာရန်ကုန်ဘူရာကြီးအင်းစိန်ဘူရာရန်ကုန်ဘူရာကြီးနဲ့နောက်ဆုံးမှအင်းစိန်ဘူရာမှာခေါင်းဆောင်မှာဖြစ်တယ်လို့သိရပါဗျ။လက်ရှိရန်ကုန်မြို့မှာပြည်ဆွဲနေတဲ့မြို့ပတ်ရထားလမ်းပေါင်း21လိုင်းရှိပြီး5မိနစ်ကိုတစ်ကြိမ်လုံးထွက်ရှိနေရဖြစ်ပါတယ်။တမင်းကိုခောက်ရီ200မှာလူဦးရေ3000ကျော်အသုံးပြုနေပြီးလာမယ့်အနှစ်20အတွင်းမှာရန်ကုန်မြို့ရဲ့လူဦးရေ3000ကျော်နေစဉ်ရထားအသုံးပြုနိုင်မှုအတွက်ဂျပန်နိုင်ငံကကူညီစီစဉ်ပေးသွားမယ်လို့သိရပါတယ်ရှင်။